အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ Redmi ရဲ့မကုံဆုံးနိုင်သေးသော Note 11 series က 11R လေးကို unbox လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်တကယ်တော့ Note 11R ဆိုတာက global version မှာတော့ Poco M4 5G အနေနဲ့ထွက်ရှိတဲ့ဖုန်းတစ်လုံးဖြစ်ပြီးတော့ပုံစံပိုင်း design ပိုင်းအသွင်ပြင်အားလုံးတစ်ပုံစံနဲ့တူညီပြီးတော့ဒီ China မှာဆိုရင်တော့ Redmi logo နဲ့ global မှာဆိုရင်တော့ Poco အနေနဲ့သွားတာပါ Note 11R မှာပါဝင်တဲ့ spec တွေက Redmi 5G ဈေးသက်သာတဲ့ smartphone တွေမှာမြင်တွေ့နေကြစွမ်းဆောင်ရည်ပိုင်းအတွက် MediaTek Dimensity 700ကိုအသုံးပြုပေးထားတာဖြစ်ပြီးတော့9000 mAh battery quick charging 18W support ပေးပါတယ်ပုံမှန်အတိုင်းပဲပေါ့ Note 10 5G Note 11 EO လိုမှာပဲကျွန်တော်တို့ mono speaker ကိုပဲအသုံးပြုနိုင်မှာဖြစ်ပြီး display ကတော့ 6.58 inch IPS LCD 90Hz refresh rate ရှိတဲ့ display ကိုကြည့်ရှုခန်းစားအသုံးပြုနိုင်မှာဖြစ်ပါတယ်ကင်မရာပိုင်းအနေနဲ့ကတော့ Note 11E Note 10 5G တို့ထက်နည်းနည်းလေးဝေးလျော့သွားတယ်လို့ပြောလို့ရတယ်ဒီ Note 11R ဟာနောက်ဆုံးထွက်ဖြစ်ပေမဲ့13 megapixel AI dual camera ကိုပဲတပ်ဆင်ပေးထားတာဖြစ်ပါတယ် selfie camera အနေနဲ့ကတော့5 megapixel selfie camera ပါဝင်ပါတယ် Redmi Note 11R 5G ကျွန်တော်တို့9000 mAh battery ပါဝင်တယ်အခြားပါတဲ့ကျွန်တော်တို့စွမ်းဆောင်ရည်ပိုင်းတက်တော့ Dimensity 700 SoC နဲ့အသုံးပြုပေးထားတာဖြစ်ပါတယ်ကင်မရာ13 megapixelနော်ကျွန်တော် Note 11R လေးပါအဲ့ဒီပါတော့ဒီကကိုက်ပါမယ် 0.7 လောက်အထူးချီလဲဆီလီကွန်ပါမယ်နော် Note 11R လေးပါပါမယ်ပေါ့ဒါခဲအောင်ပါသူကအပြာခဲ black ဆိုပြီးတော့အယောင်3ရောင်ထွက်ရှိပါတယ်အဲ့တော့ကျွန်တော်တို့က Note 11R ကိုဝင်ဆီလီကွန်ပါမယ် Type C ကြိုးပါမယ်ဖုန်းက 18W charging support ပေးတယ်ဆိုပေမဲ့ခေါင်းမှာပါတော့10W ခေါင်းလေးပဲပါတာကိုတွေ့ရပါတယ်အဲ့တော့တကယ်လို့ဖုန်းရဲ့ 18W ကိုအပြည့်အဝသုံးချခြင်းနဲ့ဟိတ်ဆိုရင်တော့ 18W ခေါင်းပြန်ဝယ်ရမယ်ပေါ့ဘာလို့ဆိုတော့ဘူးထဲမှာပါတာ10W ခေါင်းလေးပဲပါပါတယ်ဒါသူ့ရဲ့ထူးခြားချက်နောက်ဒါကာဗာပါတဲ့အတွက်ကတော့တခါတည်းကျွန်တော်တို့ဒီလိုလေးတက်သုံးရင်လည်းအဆင်ပြေပါတယ်ကျွန်တော်ဒါကတော့ Redmi Note 11R လေးရဲ့တက်ချဒီဇိုင်းအသားနာပါဒီဇိုင်း back ကပါအရင်ဟိုဘယ်လိုပြောမလဲမိုက်တယ်လို့တော့မခံစားရဘူးပုံစံအသွင်ပြင်တွေကတော့ကျွန်တော်တို့မြင်နေကြပဲဒီကျွန်တော် grip လေးတွေတက်ချလေးတွေထည့်ပေးထားတယ်ကျွန်တော်ဒီဗီဒီယိုထဲမှာလည်းမြင်နေတိုင်းပဲပေါ့ကင်မရာဘက်ကတော့ဒီအကြီးလောက်ထလိုက်တာပေါ့နော်နောက်မှာလုံးဝ rectangle size အကြီးနဲ့ဒီမှာကျွန်တော်တို့30 megapixel main camera ပါမယ်နောက်2 megapixel OK camera ပါမယ်နောက် Redmi တစ်စိတ်လို့ကိုပါမယ်ဒီမဲ့ flash me လေးပါမယ်ပေါ့ဒါသူ့ရဲ့ design အသင်ပြင်မှာဟို big quality အနေနဲ့တော့အရင်သဘောမကျဘူးเนาะဒါ4သိန်းပတ်ချလေးလောက်လည်းဖြစ်သွားပြီသူတက်ဆိုင်ရင် Note 10 5G ရဲ့ပုံစံနောက်က back cover လေးကတော့မိုက်တယ်ဒီကောင်ကတော့ကျွန်တော်တို့ဟိုများသောအားဖြင့်တွေ့ရတာဆို Realme တို့ဘာလို့မှဆိုလဲဒီလိုတက်ချာကြီးနဲ့ဒီလို plastic သားကြီးတွေ့ရတယ်သူ Redmi တွေကဆိုရင်တော့ Note 9 4G မှာသွားတဲ့ back cover အသားမျိုးကြီးတွေ့ရတယ်ကျွန်တော်အပေါ်မှာတော့ဒီမှာ 3.5mm audio jack ပါမယ်နောက် IR blaster ပါမယ် remote control လုပ်လို့ရမယ်ပေါ့ဗျာနောက် volume up down ပြီးရင်ကျွန်တော်တို့ဒီမဲ့ side mount fingerprint လေးပါမယ်နောက်ဒီ mono speaker ဒီမဲ့ပြီးရင်တော့ဒီမဲ့ type C port အောက်မှာ mic port ပါမယ်ဒီဘက်ကတော့ကျွန်တော်တို့Sync ejector port လေးပါမယ်ဒီကောင်ကတော့ကျွန်တော် 412GB version မှာထုံးစံတိုင်းပဲမီရဲ့ဈေးသက်သာပါတယ်ဆိုတော့ 5G ဖုန်းတွေမှာပါနေကြ display ဖြစ်တဲ့ဒီ Noshi ကတော့အမြဲတမ်းပါအောင်ပဲပေါ့နော် pan show လေးနေတော့မရပါဘူးဒါပေမဲ့အခုဒီဈေးတန်းဝန်းကျင်ပေါ့၄သိန်းပတ်ချလေးမှာ Dimensity 700 SoC ပါတဲ့ဖုန်းကဒီကောင်ရှိမယ်ပေါ့ဒီကောင်ကတော့လောလောဆယ်ဝင်တာ China stable version အနေနဲ့ပဲဝင်တယ်နောက်တစ်ချက်အနေနဲ့ကဗျာဒီမှာကြည့်လိုက်ပေါ့နော်သူကင်မရာဘန်ကြီးကတော့အရင်ထွက်တယ်လို့မခံစားရပါဘူးအဲ့တော့ဒီမှာကျွန်တော် setup လေးတစ်ချက်လုပ်လိုက်အောင်ပါကျွန်တော်ဒါကတော့ Redmi Note 11R လေးကိုမြင်တွေ့ရမယ့်အနေထားပါ brightness ကိုအဆုံးထိတင်ကြည့်လိုက်မယ်အဲ့တော့ display quality ကတော့ကျွန်တော်တို့အရင်သုံးခဲ့တဲ့ Note 11E တို့ Note 10 5G တို့မှာမြင်တွေ့ရမယ့်အနေထား brightness ကိုပဲရတယ်အဲ့တော့အားလုံးနဲ့အတူတူပါတဲ့ spec တွေအတူတူကြည့်လို့ရအောင် display ရုပ်ဒီအပေါ်မှာတင်ပေးလိုက်တာပါအဲ့တော့ဒီမှာကျွန်တော်တို့ဗာပြချင်တာတော့ဆိုတော့ပါတဲ့ specification တွေကိုဒီမဲ့လဲမြင်ရအောင်ပေါ့နော် Redmi Note 11R
RAM ဖို့ external memory ရဲ့ 2GB ဆိုတော့ RAM ဆက်အနေနဲ့သုံးလို့ရမယ် CPU ကတော့ Dimensity 700လာတယ် Android version 12နဲ့သုံးလို့ရမယ်ပေါ့ဒီကောင်ကလာတာ China stable version အနေနဲ့ပဲလာတယ် stable အနေနဲ့ပဲသုံးလို့ရသေးတယ် global အနေနဲ့ချိန်မယ်ဆိုတိတ်ပြီးတော့အဆင်မပြေသေးဘူးပေါ့လောလောဆယ်အနေထားရထွက်တဲ့ ROM တွေမှာချိန်ကြည့်ရင်ချိန်လိုက်တဲ့ဟိတ်ဆိုရင်ဒါ single line မတက်တာတွေပါတယ်ဖြစ်တတ်တယ်ချိန်လို့တော့ရတယ် Poco M4 5G နဲ့တူတယ်ဆိုပြီးမဲ့လဲပေါ့နော်လောလောဆယ် Google Service သုံးချင်ရင်ဒါ Our Play တို့ G Space တို့ထည့်ပြီးတော့ ਨੇ သုံးရမယ်နောက်ပါတဲ့ camera တွေကြည့်မယ်နောက် refresh rate လေးတစ်ချက်ပြခြင်းပါတယ် display ထဲမှာကျွန်တော် refresh rate က90Hz 16Hz နဲ့ထားပြီးသုံးလို့ရတယ်အဲ့တော့ကျွန်တော်တို့ဒီမဲ့ 90Hz နဲ့ပဲသုံးလို့ရတယ်သုံးလိုက်တယ်ပေါ့နော် adaptive sync ကတော့ဒီမဲ့မတွေ့ဘူးပေါ့နော်ဒါ Note 10 5G လို့ Note 11 EU မှာဆို adaptive sync ပါတဲ့အတွက်အလိုလျောက်ထိန်းညှိပြီးတယ်ဒီကတော့16လား90လားနှစ်ခုပဲရွေးပြီးထားလို့ရတယ်ကဲတော့ကျွန်တော် camera လေးတစ်ချက်စမ်းကြည့်ရအောင်ပါနော် camera ကတော့ကျွန်တော်30 megapixel main camera ပေါ့နော်အများကြီးဒီ megapixel များတဲ့ camera တော့ပါမလားဘူးဒါ camera မှာပါတဲ့ feature တွေဆိုရင်မိုးထဲမှာ night mode ပါမယ် short video ပါမယ် panorama ပါမယ်နောက် document mode ပါမယ်နောက် timelapse ပါမယ်ပေါ့နောက်portrait ရိုက်လို့ရမယ် photo ရိုက်လို့ရမယ် video ရိုက်လို့ရမယ်နောက် pro move ပါမယ်အဲ့ဒါကြီးပါတဲ့အတွက်က pro move ပါတဲ့အတွက်ကတော့စိတ်ကြိုက် clip ရရင်တော့ပို့ပြီးတော့ မိုက်တဲ့ပုံရင်ရနိုင်တယ်သူရဲ့ original processing နဲ့ပေါ့နောက် video ကတော့ကျွန်တော်တို့ဘယ်လောက်နဲ့ရတော့ကျွန်တော် full HD 13fps ပဲရိုက်လို့ရပါမယ် photo ကတော့30 megapixel လေးနဲ့ကျွန်တော်ဘယ်လောက်ထိအလုပ်လုပ်နိုင်တော့နည်းနည်းလေးကျွန်တော်ရိုက်ကြည့်မယ်ပေါ့အဲ့တော့ဒါကတော့ကျွန်တော်30 megapixel နဲ့ဒါအကျန်းရိုက်ထားတဲ့ပုံလေးပေါ့နော်ပုံမစိုးပါဘူးရိုက်လို့အဆင်ပြေတဲ့အနေထားမှာတော့ရှိတယ်ဒါပေမဲ့ကောင်းတဲ့ထဲမှာပါလားဆိုတော့အရင်လဲဒီကောင်းလေးရိုက်လို့ကောင်းတဲ့ထဲမှာတော့မပါဘူးဗျဘာလို့ဆိုတော့သူ့ကင်မရာကဒီ30 megapixel ကြောင်းတော့မဟုတ်ဘူးဒါပေမဲ့ Note 11E Note 10 5G ဒီမှာပါတဲ့ကင်မရာလိုပဲကျွန်တော်တို့ဒီရှုခင်းတွေရိုက်တဲ့အခါမှာအပြင်မှာရိုက်တဲ့အခါမှာဒီတေးရတာနည်းတယ်လို့ခံစားရတယ်ပေါ့နော်ပုံမှန်ထက်နောက်ဓာတ်ပုံကနေထွက်လာတဲ့ပုံရိပ်ဒီ color လေးနဲ့သူ့ display နဲ့ပြတဲ့အနေထားမှာလေရုပ်ထွက်လေးကတော့မဆိုးဘူးပေါ့နော်ဒါပေမဲ့တစ်ခုရှိတာကဒီတေးရတာလေးနည်းတယ်ဒါပေမဲ့အပြင်မှာရရင်တော့ကျွန်တော်တို့ဒီအဲမှာစမ်းတာတဲ့နည်းနည်းကွဲပြားခြားနားမှုတော့ရှိနိုင်မယ်နောက်5 megapixel selfie လေးကိုတစ်ချက်ရိုက်ကြည့်မယ်ကျွန်တော်ဒါ5 megapixel selfie နဲ့ရိုက်တဲ့ပုံရိပ်ပါထုံးစံတိုင်းပဲပေါ့ဗျာselfie ရဲ့ detail တကယ်တမ်းကက်ကြည့်လို့ဆွဲကြည့်ရင်ရတာနည်းတယ်ဆိုပေမဲ့အခုချိန်မှာဖုန်းတော်များများဘယ်လောက် megapixel နဲ့ပါနည်းနည်းပေါ့နော်နည်းနည်းပဲပါအဆင်ပြေတဲ့ပုံရိပ်တော့ထွက်အောင်ရိုက်နိုင်ပါတယ်ကျွန်တော်တို့အခုမြင်တွေ့နေရတာတော့ Note 11R လေးရဲ့ရုပ်ထွက် quality နဲ့အတန် result လေးဖြစ်ပါတယ် color accuracy ကျွန်တော်တို့ contrast တွေ brightness တွေအဆင်ပြေတဲ့အနေထားမှာရှိရဲ့ resolution ကလည်း Full HD Plus resolution ဖြစ်တဲ့အတွက်ကတော့ဒါညံ့ညောနဲ့ပုံရိပ်တွေကိုကြည့်ရှုလို့ရတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ Redmi Note 11R လေးရဲ့ရုပ်ထွက်ရည်အတန်ကိုမြင်တွေ့ခဲ့ရတာကြားခဲ့ရတာဖြစ်ပါတယ်အတန်ကတော့ကျွန်တော်တို့ထုံးစံတိုင်းပဲဒီ mono speaker ဒီကောင်လေးတစ်လုံးနဲ့ကပဲလာတာဖြစ်တယ်ဆိုပြီးမဲ့အတန်ကျဲတဲ့ထဲမှာပါတယ်အဲ့တော့ကျွန်တော်တို့ဒီ Note 11R လေးကို unboxing လုပ်ပြီး first impression အနေနဲ့ပြောရမယ်ဟိဆိုရင်ဒီဖုန်းတစ်ခုလုံးရဲ့အကောင်းဆုံးချက်ကိုပြောပါဟိဆိုရင်လောလောဆယ်ဖြစ်ပျက်နေတဲ့ဈေးပြမှာ Dimensity 700ပါတဲ့ဖုန်းတစ်လုံးကိုဈေးတက်တက်နဲ့ရနိုင်တာတခုကဒီဖုန်းရဲ့အားသာချက်တစ်ခုဖြစ်တယ်နောက်ကျန်တဲ့ဟာပေါ့နော်ကျန်တဲ့ဟာဆိုတာဒီကောင်နဲ့ချိန်လိုက်မယ်ဟိဆိုရင်ဒီကောင်နဲ့ဈေး2000လောက်ပို့ပေးလိုက်မယ်ဟိဆိုရင် Note 11 ဝယ်မယ်ဟိဆိုရင်ဒီကောင်နဲ့ megapixel ပုံများတဲ့ကင်မရာကိုရမယ်နောက် build quality အနေထားကလည်းတိတ်ပြီးတော့အရင်ကောင်းတဲ့အထဲမှာတော့မပါဘူးပေါ့နော်ဒါကျွန်တော်ဒါ Redmi series မှာပြော Redmi Note 10 5G ရဲ့ build quality ပုံစံအနေထားလေးကိုကျွန်တော်ပို့ပြီးတော့သဘောကျတယ်ဒါပေမဲ့တချို့ကျတော့လေဒီလိုတက်ချာပေါ်ထားတဲ့ plastic bag cover ကိုသဘောကျရင်ကြပါမယ်ဒီ bag cover ကတော့လက်ရမထင်ဘူးပေါ့ဒီအပေါ်ကတော့ကျွန်တော်တို့ဒါလက်ရထင်နိုင်တယ်เนาะအဲ့ဒီတစ်ချက်တော့ရှိမယ်နောက်ပါတဲ့ကင်မရာတွေကအရင်ကောင်းနေထင်မှာတော့မပါဘူးကင်မရာကြိုက်တယ်ဟိဆိုပြီးတော့ကင်မရာရိုက်မယ်ဟိဆိုပြီးတော့ Note 11R ကိုတော့မဝင်နဲ့ပေါ့ဗျာအဓိကပြောချင်တာကကျွန်တော်တို့ကဒီ performance ကောင်းလေးနဲ့ဆော့ကျင်တယ်ဟိဆိုရင်เนาะဒီကောင်က maybe ကောင်းတဲ့ဖုန်းတစ်လုံးဖြစ်နိုင်တယ်ကျွန်တော်တို့ gaming test လေးစမ်းပေးမယ်ပေါ့နော်ဒါ Dimensity 700နဲ့ဟာဆိုတော့စမ်းပြီးသားတွေလည်းရှိတယ်ဒါပေမဲ့ဒီကောင်ကဘယ်လောက် gyro ဘယ်လောက်တော်တော်လဲဆော့လို့ရတော့အဲ့ဒါစမ်းပေးမယ်နောက်လောလောဆယ်အထိကတော့ Google service သုံးဖို့အတွက်ဆိုရင်
third party application ထည့်ပြီးသုံးအောင်မယ် global chain လို့လောလောဆယ်အထိအဆင်မပြေသေးဘူးနောက်တစ်ချက်အနေနဲ့ကဘူးထဲမှာတန်းဝက် charging ပဲပါတာမမိုက်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ Note series တွေမှာတော့တကယ်တမ်းပြောရရင်ဒီခါလေးဒီထဲမှာ81ကောင်ထည့်ပေးလိုက်ရင်တော့ပိုကောင်းမယ်အဲ့တော့ဒီကောင်ဝင်10 watt charging ကောင်းနေမယ်ရပါလိမ့်မယ်အဲ့တော့ဒီလောက်ဆိုရင်တော့ Note 11R လေးမှာပါတဲ့အားတာချက်အားနည်းချက်တွေကိုသိပြီလို့ထင်ပါတယ်ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်လိုက်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ